ကိုရီးယားနိုင်ငံကိုသွားရောက်အလုပ်လုပ်ကိုင်နိုင်မှုဖြည့်ဆို့ရတဲ့16ကြိမ်မြောက် EPS Topic ဆောင်မွေးပွဲကိုဧပြီ30ရက်မှာစတင်ဖြည့်ဆို့ရမယ်လို့အစိုးရပြည်ပအလုပ်ကိုင်အေဂျင်စီကထုတ်ပြန်ပါတယ်။စတင်ဖြည့်ဆို့မဲ့ဧပြီ30ရက်မှာစိုက်ပျိုးမွေးမြူရေးနဲ့စောက်လုပ်ရေးလုပ်ငန်းတွေဖြည့်ဆို့ရမှာဖြစ်ပြီးအဲ့ဒီလုပ်ငန်းတွေဖြည့်ဆို့ရက်ကိုဧပြီ30ကနေမေလ10ရက်အထိသတ်မှတ်ထားပြီးအဲ့ဒီလုပ်ငန်းတွေမှာဖြည့်ဆို့မဲ့သူအိုးရေ4,859ဦးရှိရလို့သိရပါတယ်။အဲ့နောက်ဝန်ဆောင်မှုလုပ်ငန်းအုပ်စု1ကိုမေလ10ရက်ကနေမေလ29ရက်အထိဖြည့်ဆို့ဖို့သတ်မှတ်ထားပြီးဖြည့်ဆို့မဲ့ဦးရေ8,482ဦးရှိရလို့သိရပါတယ်။အဆိုပါကျင်းပမဲ့16ကြိမ်မြောက် EPS Topic ဆောင်မွေးပွဲမှာဆောင်မွေးပွဲဖြည့်ဆို့ခွင့်မှတ်ပုံတင်ကြေးပေးသွင်းသူဦးရေ9000နီးပါးရှိပြီးဆောင်မွေးပွဲရှောက်လွှာတင်သွင်းသူ3000ကျော်ရှိခဲ့တယ်လို့သိရပါတယ်။